ဒါကတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့အလံတွေကိုစီတန်းဆိုင်လုပ်ထားတဲ့နေရာတစ်ခုကိုတွေ့နေရတာပါဒါဟာ NLD ပါတီရဲ့ယုံကြုံမဟုတ်သလိုမြို့နယ်အခြေဆိုင်ပါတီယုံလည်းမဟုတ်ပါဘူးပါတီနဲ့သက်ဆိုင်ခြင်းမရှိတဲ့တာမန်ပြည်သူတွေကသူတို့ရဲ့နေအရှိမအ NLD ကိုထောက်ခံကြောင်းပြသတဲ့အနေနဲ့ပါတီအလံတွေကိုလွှင့်လူထားတာပါတော်ဆန်းစုကြည်ဦးဆောင်တဲ့အစိုးရတက်ကိုအပြေးဝယုံကြည်ပြီးထောက်ခံတဲ့အတွက်ကြောင့်အခုလိုနေအရှိမအလံထောင်ပြီးပြသတာဖြစ်တယ်လို့တကယ်တော့မြို့နယ်အကောက်ခွန်အင်ယာဝင်းအတွင်းမှာနေထိုင်တဲ့ပြည်သူတို့ကမြန်မာနိုင်ငံကိုပြောပါတယ်တူတလာမယ်ဆိုရရဘယ်ပြောမယ်ဆိုရင်ကျွန်တော်ပြည်သူတွေဆိုတော့အများကြီးကောင်းကျိုးပေးမယ်အစိုးရလို့သဘောထားတယ်မင်းစုဦးဆောင်လို့ဆိုရင်ကျွန်တော်တိုင်းပြည်ကဒီမှာကောင်းမသူများနိုင်ငံတဲ့ချက်ပေါ့နော်ဟောကြောကြောမသူများနိုင်ငံမှာဒီနဲ့တန်းတူယူဖြစ်နေတယ်ထင်တယ်အမင်းစုဦးဆောင်နေတာအကုန်လုံးကပြည်သူတွေကောင်းမှုဆိုတာတကယ်ကအမင်းစုကိုအပြည့်အဝထောက်တယ်ဒီလိုအလံထောင်နိုင်ငံနဲ့ပတ်သက်ပြီးပါတီကတစုံတရာညွှန်ကြားမှုမရှိခဲ့ဘူးလို့ NLD ပါတီရဲ့တာဝန်ရှိသူတို့ကဆိုပါတယ်အစိုးရတဲ့ဖွဲ့စည်းကဏ္ဍအချိန်မှာအခုလိုပြည်သူတွေရဲ့တကြောပြတ်ထောက်ခံကြောင်းပြသတဲ့အပေါ်မှာကြိုဆိုပြီးပြည်သူတွေရဲ့ဆန္ဒကိုလေးစားတယ်လို့လည်းသူကဆက်ပြောပါရတယ်။ကျွန်တော်တို့ကအခုကဒီအစိုးရနဲ့လွတ်တော်သိကျွန်တော်ဖွဲ့စည်းလူတွေပါဒီအချိန်လေးမှာကျွန်တော်တို့ဒီအစိုးရနဲ့လွတ်တော်သိဖွဲ့စည်းမှုကိုစတင်နေတဲ့နော်နောက်နေ့သွားစီခြင်းနဲ့အုပ်စုတွေကလည်းနော်ပြည်သူလူထုဆိုတဲ့အမည်ခံပြီးတော့ကျွန်တော်တို့ကြားလာတာလေအဲ့တော့ပြည်သူတွေကကျွန်တော်တို့လွတ်လပ်ပြီးတရားမျှတတွေတွေ့ကြောက်ပွင့်နဲ့ဆုံးဖြတ်ပေးလိုက်ပါဘူး။နော်ညမခံနိုင်မှုအပြီးတော့အထွန်းတက်ခြင်းနဲ့လူတွေအတွက်ကတော့ပြည်သူတွေရဲ့အခုလိုဒုတိယအခြေထောက်ခံမှုပါ။တစ်စုံတရားတော့ကျွန်တော်တို့ကြိုးတက်အောင်ဆက်လုပ်ဖို့ကြိုးစားပါတယ်။ရွှေကောက်ဝဲပြည်ချင်းကစပြီးပြည်ခိုင်မျိုးပါတီကဥဆောင်ကရွှေကောက်ဝဲတရားမျှတမှုမရှိကြောင်းနဲ့ရွှေကောက်ဝဲကော်မရှင်ကိုကန့်ကွက်ကြောင်းသတင်းစာရှင်းလင်းပွဲတွေစနဖော်ထုတ်မှုတွေမကြာခဏပြုတ်လုံနေတယ်လို့မဲဆင်းမှားယွင်းမှုတွေရှိကြောင်းကိုလည်းတပ်မတော်ဘက်ကအကြိမ်ကြိမ်ထုတ်ပြန်မှုတွေကိုပြုတ်လုခဲ့ပါတယ်။ဒီအတွက်ကြောင့်ပြည်သူအချို့ကတုံ့ပြန်တဲ့အနေနဲ့ခုလို NLD ပါတီရဲ့အလံတွေကိုနေနေရှေ့မှာလွှင့်ထုတ်ပြီးအစိုးရကိုထောက်ခံကြောင်းပြန်လည်ပြသတာဖြစ်တယ်လို့တက္ကရာမြို့နယ်ခုနှစ်ရပ်ကွက်မှာနေထိုင်တဲ့ဒေါက်ခင်ခင်ဦးကဆိုပါတယ်။ဘလို့အကြောင်းကြောင်းကြောင့်လဲဆိုတော့အခုမဲလိန်နဲ့မဲခိုးတယ်ပေါ့ကွာဖြစ်နေကြတဲ့ပြဿနာပေါ်မှာကိုပါတီဟာအမှန်ကန်ရွေးကောက်ပွဲကိုမမှန်ကန်ကန်ထည့်ခဲ့တယ်အမေစုပါတီကိုမမှန်ကန်ကန်ထည့်ခဲ့တယ်ဆိုတာကိုပြချင်းလို့ပြန်ပြီးအလံထောင်တာပဲရှင်းရှင်းပြောရရင်တော့နာမည်တတိယအကြိမ်လွတ်တော်အသစ်ကိုဖေဖော်ဝါရီလ၁ရက်နေ့မှာစတင်သွားမှာဖြစ်ပြီးအစိုးရအသစ်ကိုတော့မတ်လထဲမှာဖွဲ့စည်းသွားမယ်လို့ NLD ပါတီရဲ့တာဝန်ရှိသူတွေကပြောဆိုထားပါတယ်ခင်ဗျာ